ဒီလိုချိန်နိုင်ကိုပြင်ဆင်ပေးတဲ့သင်အုပ်ဆရာကြီးမှစ၍ပြီးတော့ကျွန်တော်ကိုလာရင်းနီးနီးကြိုဆိုအပ်ခံပေးတဲ့ဆရာကတော်ကြီးမှစ၍ပေါ့နော်အဲပြီးတော့သင်ထောက်လူကြီးများအားလုံးကောင်းဆောင်များအားလုံးနဲ့သင်သူသင်သားအားလုံးပေါ်မှာအထူးပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းလည်းပြောချင်ပါတယ်လို့ရောက်တိုင်းပေါ်မှာဖျားရှင်ဆယ်လွေကောင်းကြီးပြီးမှဖျားဘုံတော်အတွက်တာ၍အသွုံပြုပါစေလို့အဒီနေ့အနေငယ်ခုနဆရာကြီးလည်းမိတ်ဆက်ပေးပြီးသွားပါပြီကျွန်တော်ဒီမှာအားလုံးကလေးဇာတိဘယ်နှယောက်လောက်ရှိမလဲခဏလေးလက်ထောင်ကြအောင်ဂျေစုပြေကလေးဇာတိအားဟုတ်ပြီဟုတ်ပြီဂျေစုတင်တယ်တချို့ဟုတ်ပြီဟုတ်ပြီနောက်လည်းကလေးဇာတိရပါခုနပြောပြီးသွားပါပြီကလေးမျိုးမှာပဲကျွန်တော်ချီးပြန်ပါတယ်ကျွန်တော် high school ထိပေါ့နော်အမားကျွန်တော်အဖသင်ယူဆရာဖြစ်တဲ့ဆရာကိုနောင်တို့ဒီရဆရာကြီးတို့နဲ့တငယ်ချင်းဖြစ်တဲ့ဆိုတော့ကျွန်တော်သိရပါတယ်ဒီလိုလာတဲ့အခါမှာလည်းတကယ်ဆရာကြီးရဲ့ဂျေစုဘောနော်စေတနာကြောင့်ကျွန်တော်ဒီမှာခုလိုမျိုးဒီမှာရှိတဲ့ယုံကြည်သူများနဲ့ခရစ်တော်၌ဘောနော်ယုံကြည်သူများနဲ့မိသားရဖွဲ့နိုင်တာဖြစ်ပါတယ်သူပဲဂျေစုတင်တယ်ဆိုတဲ့အကြောင်းပြောချင်တယ်လက်ရှိအသင်းတော်ကတော့2009မှာဘောနော်ဒီရန်ကုန်ယူဇနာဂါဒန်စီတီမှာကျွန်တော်တို့ဒီ Victory Community Church Community Church ဆိုပြီးမှကျွန်တော်တို့အသင်းတော်တက်တပါစတင်တည်ထောင်ခဲ့တာအခုဆိုရင်တော့၈နှစ်ထဲမှာရှိပါပြီဆက်လက်ပြီးမှဆူတောင်းတဲ့အခါမှာတတိယဆူတောင်းပေးလို့ရပါတယ် VCC အသင်းတော်လို့ခေါ်ပါတယ်ကျွန်တော်အမှာတော့ယုံကြည်သူမယုံကြည်သူကြားထဲမှာပေါ့နော်ကျွန်တော်သာသနာလုပ်တဲ့အသင်းတော်လေးဖြစ်ပါတယ်ကျွန်တော်ကလာတွေရှိမယ်ကျွန်တော်တိုင်းသားထဲကဆိုကချင်းရှိမယ်ပေါ့နော်ဒီပမာလာဟုစသဖြင့်နိုင်ငံတော်ကျွန်တော်ဒီတိုင်းသားညီကိုမောင်တို့မှများစုဝေးပြီးမှရှ िख ိုးနေတဲ့အသင်းတော်ဖြစ်တယ်ဆိုတော့လည်းနိုင်ငံမိတ်ဆက်ပေးချင်ပါတယ်ကျွန်တော်နာမည်ကတော့သူပြောဆရာမလို့တော့ပါဘူးဆရာဒိန်လျန်လို့လည်းခေါ်တယ်ဆရာဂျိုဆက်လို့လည်းခေါ်လို့ရပါတယ်ပြီးတော့နောက်ထပ်နိုင်ငံကျွန်တော်မိတ်ဆက်ပေးချင်တာကခုနအသင်းထောက်ချယ်မန်ကြီးဒါမိတ်ဆက်ပေးသွားတယ်ကျွန်တော်ဒီချင်းမွားကုပ်ွယ်ချင်းအခွေလေးကိုပေါ့နော်နိုင်ငံမိတ်ဆက်ပေးချင်ပါတယ်ကျွန်တော်ကိုကျွန်တော်ပေါ့နော်အားလုံးဒီမှာရှိတဲ့ယုံကြည်သူများနဲ့ပို့ပြီးမှနောက်ပိုင်းမှာယဉ်ဒီကျောင်းဝင်သွားအောင်လုပ်ပါနော်ဆိုတော့အဲ့ဒီခွေလေးကိုကျွန်တော် YouTube ကနေနိုင်ငယ်ကျွန်တော်ခဏလေးရှုစားစေချင်တယ်ဒါတော့ကျွန်တော်ဒီခေပေါ်ချီးမွမ်းကိုယ်ွယ်ချင်းရနေပြီးမှကျွန်တော်တည်တည်မလို့ပါတာပြန်ဆူထားတဲ့တခြင်းအချုပ်ပေါ့နော်လက်ရွေးစင်အချုပ်ကိုကျွန်တော်ပြန်ပြီးမှဒီ professionally ပေါ့နော်ဗီဒီယိုပြန်လဲရိုက်ကူးပြီးမှထုတ်လုပ်ပြီးမှဒီမှာရှိတဲ့ကဘာတဝန်းလုံးမှာရှိတဲ့ကျွန်တော်လူမျိုးတွေတင်းတော်တွေမှာအသုံးပြုလုပ်ရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ထုတ်လုပ်ထားတဲ့အခွေလေးကိုအနေငယ်မိတ်ဆက်ပေးချင်ပါတယ်ပေးလို့ရတယ်เนาะဒါဖရားနာမနိုင်အရောက်စီတိုင်းပေးနိုင်ပါတယ်เนาะThank you.
တော့မျိုးသမီးဖြစ်ပါတယ်လို့အဲကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်ဒီတင်းတော်3နှစ်ပြည့်ပေါ့နော်2010တုန်းကထုတ်လုပ်ထားတဲ့အခွေလေးဖြစ်ပါတယ်အားလုံးဖျားချင်းမွန်ကိုယ်ချင်းတချင်းပေါ့နော်ပေးနိုင်ပါတယ်အာနာတော့မဟုတ်ပါဘူးနော်သူပဲကျေးဇူးတင်တယ်ကျွန်တော်ဒီမနေ့ပိုင်းမှာတော့ Bible Study မှာချင်းမွန်ကိုယ်ချင်းနဲ့အနေငယ်ကျွန်တော်တို့နှုတ်ကပတ်တော်လေ့လာပြီးသွားပြီကျွန်တော်ဒီချိန်မှာတော့နင်းငယ်နှုတ်ကပတ်တော်ကျွန်တော်ပြန်လာပြီးမှဆင်ခြင်နှလုံးသွင်းဖို့ကျွန်တော်ရွေးချယ်ထားတဲ့ကျမ်းကတော့တစ်ခုသုံးခုရှိပါလိမ့်မယ်ကျွန်တော်ဒီရှုစွာရှင်လူကာခရစ်ဝင်ခန်းကြီး16ထဲပါเนาะနည်းလေးကျွန်တော်ငယ်19ကနေကျွန်တော်အဆုံးအထိပေါ့เนาะ31ထဲမှာတွေ့ရတဲ့ Lazarus နဲ့တထေးကြီးရဲ့အကြောင်းအာနေနဲ့ငယ်ကျွန်တော်ဆွေးနွေးသွားဖို့ဖြစ်ပါလိမ့်မယ်။ပြီးနောက်တစ်ခုကျွန်တော်ဖတ်ချင်တာကရှင်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်6မှာယေရှုကငါဒီလေငါဒီလမ်းခရီးဖြစ်၏တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုလင်အဘယ်သူများခမည်းတော်ထံသို့မရောက်ရနောက်ဆုံးတစ်ပိုက်ဖတ်ချင်တယ်ရှင်မသက်ခရစ်ဝင်ခန်းကြီးခုနှစ်အငယ်21ကနေ23ဖြစ်ပါတယ်။သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်။ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်ဤအလိုကိုစောင့်တော်သူသာလျှင်ဝင်ရလိမ့်မည်။ထိုနေ့၌ကသခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လော့။ကိုတော်အခွင့်နှင့်နှစ်ဆိုးတို့ကိုနင်းထုတ်ပါပြီမဟုတ်လော့။ကိုယ်တော်အခွင့်နဲ့များစွာသောတကိုးတို့ကိုပြပါပြီမဟုတ်လော့ဟူအများသောသူတို့သည်ရှောက်ကြလိမ့်မည်ထိုသို့ရှောက်ကြသောအခါသင်တို့ကိုငါအလင်းမသိအာရမအမှုကိုပြုသောသူတို့ငါထာမဖယ်ကြားဟူထိုသူတို့အားအတက်အလင်းငါပြောမည်ဖတ်သွားတဲ့ကျမ်းပိုင်အဖြစ်အရောက်စီတိုင်းအတွက်ဖျားရှင်သူကောင်းချီးပေးပါစေနိုင်ငံဆက်ကကြပါစို့ဖာမြတ်စွာသောဘုရားရှင်ကိုရောကိုယေရှုတင်ပါれကိုရောနှုတ်ကပတ်တော်ဖာဘုရားရှင်၏တပံပြန်လို့ကောင်းချီးပေးတော်မူပါဒါရဲ့နှုတ်ပသက်ရှာများကိုလည်းအလိုတော်ရှိသည့်တိုင်းအသုံးပြုတော်မူလျက်အရောက်စီတိုင်းတွင်ကိုရောအလိုရှိသောသတင်းစကားများကိုကိုရောဖွင့်ဟားလျက်အိုးကိုရောတန်ရှင်းသောဝိညာဉ်တော်အားဖြင့်အရောက်စီတိုင်းပေါ်မှာစကားပြောပါမိကြောင်းယေရှုဖျားနာမ၌အသက်တာချိန်၌လုံးစုံအတွက်ဆက်ကပ်ဆုတောင်းနှံကြပါれဖာအာမင်ကျွန်တော်ဒီထဲမှာကျွန်တော်အနေခြုံပြီးမှကျွန်တော်ကြည့်မယ်ဆိုရင်ပေါ့နော်ခုနကျွန်တော်ပြောပထမဦးဆုံးပြောသွားတဲ့ Lazarus နဲ့ဒီ Lazarus နဲ့ပေါ့နော်တတိရဲ့အခြေအနေကိုအားလုံးလဲ Sunday School ဘဝနေပေါ့နော်ကျွန်တော်အားလုံးယဉ်နိမိသားကြပိုက်ဖြစ်ပါလိမ့်မယ်တတိချင်းအမတန်မှချမ်းသာတဲ့သူတယောက်ဖြစ်တယ်သူကပေါ့နော်နောက်ဆုံးပေါ့ဟလားနီမောင်းသောကပလာနဲ့တဲ့ပိတ်ချောကိုဝတ်ဆင်၍ကာမဂုံစီးစိမ်၌နေ့တိုင်းပျော်မွေ့လျက်နေ၏တဲ့အမှန်တမ်းမှချမ်းသာတဲ့ပုံကိုယ်ကြီးဖြစ်တယ်လောကမှာတော့เนาะဖျားလဲမလိုဘူးတရားလဲမလိုဘူးเนาะပတ်စံရှင်ရင်ရတယ်ဆိုတော့လူမျိုးဖြစ်ပါတယ်เนาะသူ့အတွက်ဖျားတရားတွေအရေးမကြီးဘူးဘာဖြစ်လို့လဲသူ့မှာเนาะစီးစိမ်ဥစ္စာအပြည့်အရှံရှိတဲ့ပုံကိုယ်ဖြစ်တယ်ဒီနေ့ခက်ကာလသုံးလုံးနဲ့ပြောမယ်ဆိုရင်တကယ်မီလီယံနာလည်းဖြစ်မှာပေါ့နော်ဘီလီယံနာကြီးလည်းဖြစ်ကောင်းဖြစ်နိုင်တယ်သူခက်နဲ့သူခါမှာဆိုတော့တကယ်ညီမောင်းတဲ့အဝတ်အစားတွေနော်ကပလာနဲ့ဟာလာတံပိုးကြီးတဲ့ပိတ်ချောတွေကိုဝတ်ဆင်နိုင်တဲ့အဆင့်တန်းဆိုတာကတကယ်ပဲဟာပေါ့အဆင့်တန်းမြင့်တဲ့လူတန်းစားပေါ့နော်ကျွန်တော်အထက်တန်းစားအလွာနော်အလေလက်တန်းစားစသဖြင့်ပေါ့နော်ကျွန်တော်အိန္ဒိယတို့ဘာတို့မှာ
အာ၃မျိုး၃စားခွဲခြားထားတဲ့အတိုင်းပဲဗောနော်မြန်မာနိုင်ငံတို့ဒီမှာတွေလည်းရှိကောင်းရှိမှာဗောနော် business အာကဏ္ဍမှာတော့လကောင်းဗောနော်တကယ်အထက်တန်းလိုအားစသဖြင့်ဗောနော်လူတွေကဂုံနဲ့ဗောနော်ပကာသနာနဲ့ဟာလာအဆင့်ဆင့်ဆိုပြီးမှကျွန်တော်ခွဲခြားထားတာတွေ့ရတယ်နော်ဒီမှာဆုံလည်းပဲဟလာကျွန်တော်တွိုင်းလိုင်းနဲ့လူမဲတွေနေတဲ့ရက်ွက်ဟာကျွန်တော်တို့ချင်းနေအမြမလူမျိုးတွေနေတဲ့ရက်ွက်စသဖြင့်ပြီးတော့ဂျူးတွေဟာနေတဲ့ရက်ွက်စသဖြင့်ပေါ့နော်သူ့နေရာနဲ့သူသူ့အုပ်စုနဲ့သူသူ့အဆင့်တန်းနဲ့သူရှိတဲ့ခက်မှလည်းကျွန်တော်အသက်ရှင်ရကြပါတယ်ဒီခက်မှလည်းပဲနော်ဒီတထေးကြီးကတကယ်ပဲသူ့မှာနောက်ဆုံးပေါ်အဝတ်စားတွေတကယ်ဈေးကြီးတဲ့အဝတ်စားတွေနဲ့သူနေရတဲ့ပုံကူကြီးဖြစ်တယ်လောကမှာတော့ဘာမှเนาะလူလီသေးမရှိဘောเนาะပျော်ပျော်ရွှင်ရွှင်နဲ့စားချင်တာစားတယ်ဝတ်ချင်တာဝတ်တယ်တောက်ချင်တာတောက်တယ်ဟလာပျော်ပျော်ရွှင်ရွှင်နဲ့နေရတဲ့အခြေအနေစင်တန်းမြင့်မြင့်နဲ့နေရတဲ့ပုံကူဆိုတော့ကျွန်တော်တွေးရပါတယ်ဒါမဲ့တစ်ဖက်ကနေကျွန်တော်ဒီမှာလာဇရုကတော့တကယ်စင်ရဲသားတစ်ယောက်ဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာတွေးရတယ်သူကစင်ရဲတဲ့အပြင်ဘောเนาะโอ้ဝတ်เสียလည်းမရှိဘူးစားเสียလည်းမရှိဘူးတကယ်ပဲငတ်ပြတ်ပြီးမှဒီတထေးကြီးရဲ့အိမ်နားမှာဘောနော်သူ့เสียနေဟလာစားကျွင်းစားကြံနေစားနိုင်ဖို့ရန်တွေ့အခွင့်ရေးကိုစောင်းပြီးမှစပွဲမှကြောက်သောစနုပ်စပောက်ကိုစားရစေဟုတောင်းတသောစိတ်နဲ့တထေးအိမ်တကားနားမှာတုံးလုံးနေ၏တထေးเสียနေဟလာအကျွင်းကြံနေအလေအလွင့်နေပေါ့နော်စနုပ်စပောက်တွေကိုမျောပြီးမှအသက်ရှင်ရတဲ့သူဖြစ်တယ်တကယ်စင်စင်ရဲရဲနဲ့ပေါ့နော်ခက်ခက်ခဲခဲနဲ့အဝတ်စားဆုံးလဲတနေ့လိုင်းလဲဒီအဝတ်စားပဲပေါ့နော်နောက်တနေ့ဆုံးလဲဒါနဲ့ပဲဒီမှာတုံးလုံးဆိုမှကျွန်တော်မြန်မာစကားမှာတော့မြန်မာကျမ်းစာမှာတော့ဘာသာပြန်ဆိုထားတယ်ဆိုတော့အဝတ်စားတောင်မှလုံလုံချုံချုံမရှိဘူးဆိုတာကျွန်တော်နားလဲရတယ်ဆိုတော့တကယ်စင်စင်ရဲရဲနဲ့နေရတယ်တကယ်စိတ်ညစ်စရာကောင်းတဲ့အနေထားပေါ့နော်ဝန်းနဲ့ကြေကွဲစရာကောင်းတဲ့အနေထားဖြစ်တယ်ဒါပေမဲ့နှစ်ယောက်စလုံးကနော်အားလုံးသိတဲ့အတိုင်းပဲစင်းရဲပြီးမှနော်နေရတဲ့အပြင်နောက်ထပ်ပူဆိုးတာကပါလဲဆိုတော့သူ့မှာအနှစိမ့်နေအပြည့်နဲ့လည်းရှိတယ်တဲ့နော်ခွေးတို့ဒီလာ၍အနှစိမ့်များကိုရှက်ကြဤနော်သူ့အနာတွေကိုလာပြီးမှခွေးတွေကတောင်မှနော်ရှက်ရတဲ့ဟာလာရှာနဲ့လာပြီးမှဟာလာအဲ့လိုအခါလျော်ဆိုတော့အလောက်ထိဆူဆူရော့ရော့နဲ့ကြမ်းမာရေးအရတော်လကောင်အရန်ချူချာပြီးမှတကယ်တနာဆရာကောင်းတဲ့အနေထားမှာအသက်ရှင်ခဲ့ရတယ်။တော့ဒီနေ့လောကမှာလည်းပဲလူတွေကကျွန်တော်နှမျိုးနှစားပဲရှိပါတယ်။အဲ့ဒီနှမျိုးနှစားထဲမှာမှဘောနောစင်ရဲ့ချမ်းသာတာထက်ပေါ့နော်။ဘောပေါ့ဖရာသခင်ခရစ်တော်ယေရှုဖျားကိုမိမိရဲ့အသက်တခင်ကယ်တင်ပန်းရှင်ဖြစ်နေယုံကြည်လက်ခံရရှိထားသောသူနဲ့မရရှိသေးတဲ့သူဆိုပြီးမှကျွန်တော်နှမျိုးနဲ့ညီကုန်းချုပ်လိုက်အောင်ဆိုတော့နှမျိုးနဲ့စားပဲရှိပါတယ်ဆိုတော့ဒီမှာလဲကျွန်တော်ကြည့်တဲ့အခါမှာဒီလူနှမျိုးပဲကျွန်တော်တွေးရတာဖြစ်တယ်တမျိုးကတော့ဖျားကိုမသိဘူးဒါပေမဲ့သူ့မှာအကုန်လုံးပြည့်စုံတယ်နောက်တစ်ယောက်ကတော့လာဇရုမပြည့်စုံဘူးနှုံချစွာနဲ့နေရတဲ့လူဖြစ်တယ်သို့တော့သူကဟလာဖျားကိုတိတော်သူဖြစ်တယ်စင်းရဲပေမဲ့ခက်ခဲပေမဲ့ယေရှုခရစ်တော်ကိုမိမိရဲ့အသက်တခင်ကယ်တင်ပိုင်ရှင်ဖြစ်နေရရှိထားတော်သူဖြစ်နေတယ်ဆိုတာဒီကျမ်းပါရဲ့နောက်ပိုင်းမှာကျွန်တော်ရှင်းရှင်းလင်းလင်းမြင်တွေ့ရပါတယ်ဒါကြောင့်အရေးကြီးတာကနော်တခါတလေကျွန်တော်လူမျက်စိနဲ့ကြည့်တော့ဗောနော်ဒီလောကအရာတွေအရေးကြီးပါတယ်အရေးကြီးပါတယ်အခုဆိုဗောနော်ဒီမှာလဲကျွန်တော်အားလုံးရောက်ရှိလာကြပါတယ်နော်ရောက်လာတော့နေစရာအိမ်တွေအရေးကြီးတယ်အာသုံးဖို့ကားတွေနောက်ဆုံးပေါ့ကားတွေမှစာရပေါ့နော်အရေးကြီးတယ်သားသမီးတွေပညာရေးအတွက်မှစာရအဆက်ဆက်အရာရာတကယ်အရေးကြီးလဲအရေးကြီးတယ်ပြီးတော့လိုအပ်လဲလိုအပ်တဲ့အရာတွေရှိတယ်ပြီးတော့သချုပ်တော့ယုံကြည်သူတွေထဲကပဲကျွန်တော်ပြောရအောင်လေနော်ဆိုတော့ဒီစီးပွားရေးမှာလည်းပဲတအားပဲအာသွန်ခွန်စိုက်ပေါ့နော်စူးစမ်းအားထုတ်ပြီးမှပတ်စံတွေစုပြီးမှနော်တတိတကယ်ဟလာလူပုံအလဲမှာထဲဝါနိုင်အောင်တင်ပေါ်ကြော်ကြားနိုင်အောင်ဆိုတော့ရီမန်းချစ်အမျိုးမျိုးနဲ့ကြိုးစားပြီးမှတနေ့တနေ့ပေါ့နော်나이ပေါင်းများစွာနဲ့ဟာလာအလုတ်ကံများစွာနဲ့အချိန်ကုန်ပြီးမှကျွန်တော်တို့ကြိုးစားအထုတ်တဲ့သူတွေရှိပါရှိမှရှိကောင်းရှိမှပါ
ဒါတွေကမကောင်းဘူးမဟုတ်ပါတကယ်လည်းကောင်းပါတယ်တကယ်လည်းလိုအပ်တဲ့အရာတွေဖြစ်တယ်တကယ် immediate နော် needs တွေလည်းဖြစ်တယ်လှက်တလို့မရှိလို့မဖြစ်တဲ့လိုအပ်ချက်တွေလည်းဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနှစ်ယောက်ရဲ့အကြောင်းကိုကျွန်တော်နော်တွေ့ရတယ်တနေ့မှာတဲ့နော်ထိုဆင်းရဲသားဒီတေလွန်၍တဲ့ကောင်းကင်လမန်တို့ဒီအာဗြဟံမြင့်ရင်ခွင်တို့ပို့ဆောင်ကြ၏တနေ့မှာတော့တေမဲ့နေ့ရောက်လာတယ်သူတေတဲ့နေ့ဆင်းရဲသားအရင်ဦးဆုံးတေရတယ်အဲ့ဒီဆင်းရဲတဲ့လာဇရုပေါ့နော်အရင်ဦးဆုံးတေရတဲ့ခါမှာတေသွားတဲ့ခါမှာကျွန်တော်ဗါတွေ့ရလဲကောင်းကင်နမန်တွေကသူ့ကိုချက်ချင်းမဲ့အာဗြဟံရဲ့ယင်ခွင်ထဲကိုပို့ဆောင်လိုက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းကင်နိုင်ငံတော်ထဲကိုသူဝင်စားရတဲ့အခွင့်ချက်ချင်းမဲ့ရသွားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ပြီးတော့ထိုနည်း၎င်းပဲတထေးရလည်းပဲသေလွန်၍တကြူချင်းကိုခံရတယ်ဒီမှာတထေးလည်းနော်သူသေမဲ့ရက်မသိပေမဲ့အချိန်ရောက်လာတဲ့အခါမှာသေရတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီနေ့ဒီအောင်ကြည်ချင်းအဖြစ်ကျွန်တော်သတိထားရမှာကစီးပွားဥစ္စာတွေကိုရှာဖွေရင်းနဲ့စူးစမ်းရင်းနဲ့နော်ဒီဟာတွေလှောက်ဆောင်ရင်းနဲ့ကျွန်တော်သေမဲ့ရက်ကသတ်မှတ်လို့မရဘူးခတ်မှတ်လို့မရဘူးကျွန်တော်ဘယ်သူမှမသိဘူးမနဲ့ပြန်လဲဖြစ်နိုင်တယ်တပက်ခါလဲဖြစ်နိုင်တယ်เนาะတနေ့နေ့တော့လုံးဝအသေးချာရောက်လာမယ်ဆိုတော့ကျွန်တော်နားလေရပါတယ်ဒီမှာဆင်းရဲတဲ့လူလဲသေတယ်တကက်ဘီလီယံနာတထေးကြီးလဲသေမယ်ဘယင်တွေလဲသေမယ်တမရတွေလဲသေမယ်เนาะလူမျိုးဆင်းရဲတဲ့လူချမ်းသာတဲ့လူအကုန်လုံးသေမယ်သိပ္ပံပညာရှင်တွေလဲသေမယ်ဒီနေ့အားလုံးကကျွန်တော်သေမဲ့ရက်ကိုအတိအချာအတိအချမသိပဲနဲ့အသက်ရှင်ရတဲ့အနေထားမှာကျွန်တော်နေနေရတယ်ဆိုတော့ဒီနေ့တတိအနေငယ်ပြန်လိုက်ပြီးမှတတိယစေခြင်းနဲ့ဘာလို့လဲမြမစကားပုံမှာလည်းရှိတယ်စံတော်လက်မကွေးမီနော်ကွေးတော်လက်မဆက်မီဘုရားရဲ့လက်တော်ထဲမှာပဲရှိတယ်ကျွန်တော်ရဲ့အသက်တာမိတ်ဆွေရဲ့အသက်တာဘုရားရဲ့လက်တော်ထဲမှာပဲရှိတယ်ဒီကျမ်းစာမှာလည်းပဲနော်ဆင်းရဲတဲ့လူလည်းမသေးလို့မရဘူးဘုရားသတ်မှတ်တဲ့နေ့ရောက်တာအခါမှာသေးရတယ်ဆင်းရဲတဲ့လူလည်းဖះသတ်မှတ်တဲ့အချိန်ရောက်တဲ့ခါမှာသေရတယ်ဒါပေမဲ့အရေးကြီးတာကဒီလူနှစ်ယောက်သေသွားတဲ့ခါမှာသူတို့ရဲ့ရောက်တဲ့နေရာကလုံးဝကွဲပြားခြားနားသွားတာကိုကျွန်တော်တွေ့ရပါတယ်เนาะတထေးကဘယ်လိုဖြစ်သွားသလဲဆိုတော့မရဏနိုင်ငံ၌တဲ့ပြင်းစွာသောဝေဒနာကိုခံရလျက်မျောချိ၍အာဗြဟံကို၎င်းအာဗြဟံ၏ယင်ခွင်၌လာဇရုကို၎င်းအဝေးကမြင်လျင်တဲ့เนาะတထေးကြီးသေသွားတဲ့အခါမှာချက်ချင်းပဲမရဏနိုင်ငံဖြစ်တဲ့ငရဲအိုးထဲမှာသူရောက်သွားတယ်။အဲမှာဝေဒနာကိုပြင်းထန်စွာနဲ့ခံစားရင်းနဲ့မျောချိလိုက်တဲ့အခါမှာเนาะအာဗြဟံရဲ့ယင်ခွင်မှာတော့ခုနလာဇရုသူ့ရဲ့အိမ်နားမှာကပ်ပြီးမှသူ့ရဲ့ဟလာစားကျွင်းစားကြံတွေကိုမျောပြီးမှတနေ့အသက်ရှင်ရတဲ့လာဇရုဆိုတဲ့လူကဟိုမှာအေးအေးချမ်းချမ်းနဲ့အာဗြဟံရဲ့ယင်ခွင်မှာနေရတာကို तू တွေ့လိုက်ရတယ်ဆိုတော့ तू ရဲ့စီးစင်ဥစ္စာတွေကို तू ယူသွားလို့လုံးဝမရဘူးဆိုတော့အလုံးသိပြီးသားဖြစ်ပါတယ်เนาะယောဘကဘာပြောလဲအဝတ်အချီးစီးနဲ့ तू ဒီလောကမှာမွေးဖွားလာတယ် तू တည်တဲ့အခါမှာလည်းပဲဒီတိုင်းပဲ तू ဘာမှယူသွားလို့မရဘဲနဲ့ဒီလိုပဲ तू ပြန်သွားရမယ်တည်ရမယ်ဆိုတာ तू တက်သိခံသွားတယ်ပေါ့เนาะဒုက္ခစုံစမ်းနောက်ရှိချင်းဒုက္ခဆင်းရဲတွေများဆိုတော့ကြုံတွေ့ရတဲ့အခါမှာသူဘုရားသခင်ကိုလုံးဝလက်မလျှော့ဘဲနဲ့ဘာဖြစ်လဲတဲ့သူရဲ့စီစဉ်ဥစ္စာတွေအကုန်လုံးပျက်စီးသွားပေမဲ့เนาะမွေးလာတဲ့အချိန်မှာလည်းဘာမှမပါဘဲနဲ့မွေးလာတယ်တည်တဲ့အခါမှာလည်းပဲဘာမှမပါဘဲနဲ့ပြန်သွားရမှာပဲဆိုမှသူကကောင်းကောင်းနားလဲတယ်ဗောနော်သေခြင်းတရားကိုဆိုတော့ဒီနေ့ကျွန်တော်ဂျိုးစာအားထုတ်ပြီးမှရှာဖွေနေတဲ့အရာတွေကတော့ဘလို့မှဘာတစ်ခုမှကျွန်တော်ယူသွားလို့မရဘူးဆိုတာဒီကြမ်းပိုက်တိုင်းမှာရှင်းရှင်းလင်းလင်းကျွန်တော်တို့เนาะတွေ့ရတာဖြစ်တယ်လာဇာတထေးကြီးကလည်းဘာမှယူသွားလို့မရအဲ့ခါမှာ तू ကဒါမဲ့ဒီဖျားသခင်ကိုယုံကြည်ထားတဲ့လာဇာတကအေးချမ်းချမ်းနေရတဲ့အရာကို तू မြင်တွေ့ရတဲ့ခါမှာတကယ်ပဲ तू ကအမှအဲ့တော့မှ तू ကနှောင့်နှားရတယ်ပေါ့နော်နှောင့်တရတယ်ဒါမဲ့နှောင့်တရတဲ့အချိန်ကနည်းနည်းလေးဘယ်လိုခေါ်မလဲအခါနှောင့်သွားတာဖြစ်တယ်เนาะ तूနောင်တရသွားတာနောင်တတော့ရတယ်ဘလို့နောင်တရလဲအော်ကိုတော့သူ့မှာညီအကို9ယောက်ရှိသေးတယ်အဲ့ဒီညီအကို9ယောက်ကနော်သူရောက်တဲ့နေရာဒီငရဲမရဏနိုင်ငံထဲကိုမရောက်ရလေအောင်နော်ခြေဆုပြု၍လာဇရုကို
เนาะပြန်ပြီးမှအာဆီလွတ်ပေးပါလားဗောနော်ဆီလွတ်ပေးပြီးမှသူ့ကိုတက်တေခံခွင့်ပေးနိုင်မလားဆိုပြီးမှเนาะအာဗြဟံစီမှာအကူအညီတောင်းတဲ့အခါမှာလုံးဝเนาะအဲ့ဒီအကူအညီကမဖြစ်နိုင်ဘူးဆိုတာကိုကျွန်တော်ဒီမှာကျွန်တော်တွေးရတယ်ဘာပြောလဲအာဗြဟံကဒီလောကမှာတဲ့မောရှိမဆာ၍သူ့ရဲ့ prophet များစွာရှိပါတယ်တဲ့သူတို့ရဲ့စကားကိုเนาะမင်းရဲ့ညီအကို၅ယောက်ကသူတို့ရဲ့တွင်တင်ချက်သူတို့ရဲ့ဟောပြောချက်တွေကိုနာခံလိုက်လျှောက်မယ်ဆိုရင်လုံလောက်ပါပြီတဲ့ hallelujah hallelujah เนาะဒီနေ့ပြီးတော့နောက်ဘာဆက်ပြောသေးလဲအဲ့လိုမဟုတ်ဘဲနဲ့တဲ့เนาะသူတို့စကားကိုလည်းနားမထောင်ဘူးပြီးတော့တည်တဲ့လူရှင်ပြထမြောက်ပြီးမှတော့လောကမှာသွားပြီးမှတက်တည်ခိုင်းတော်မှာသူတို့ကယုံမှာမဟုတ်ဘူးတဲ့ဖျားရှင်အာဗြဟံအဲ့လိုပဲပြောတယ်ဒီလောကမှာရှင်းနေပြီးသားသူ့ရဲ့အစေခံကျွန်ဖြစ်တဲ့ပရောဖက်တွေရဲ့စကားကိုနားထောင်ရင်လုံလောက်ပြီတဲ့ဒါမဲ့အဲ့လိုနားမထောင်ဘဲနဲ့တည်တဲ့လူတယောက်ပြန်ရှင်းလာပြီးမှဒီကယ်တင်ခြင်းအကြောင်းတရားကိုဟောပြောသည့်အချိန်အောင်သူတို့ယုံမှာမဟုတ်ဘူးဆိုတာဖျားစကားဖြစ်တယ်အာဗြဟံရဲ့စကားဖြစ်တယ်ဆိုဒီအကြောင်းအရာကိုဒီနေ့ကျွန်တော်အနေနဲ့2အလေးနဲ့ထားပြီးမှနားလေစီခြင်းနဲ့ကျွန်တော်လောကမှာဒီနေ့ prophet ဘုရားသခင်ရဲ့ကိုစားဘုရားရဲ့နော်ဒီကယ်တင်ခြင်းအကြောင်းတရားများနှုတ်ကပတ်တမကျမ်းစကားများကိုဝင်ကတည်တည်ခံနေတဲ့ဆရာသမားများကောင်းဆောင်များရဲ့တင်းစကားကိုနားထောင်မယ်ဆိုရင်လုံလောက်ပါတယ်ဆိုတော့ဒီကျမ်းစာကိုကျွန်တော်တွေ့ရပါတယ် hallelujah hallelujah ခါတခါလူတွေကအာအမျိုးမျိုးပေါ့နော်ကျွန်တော်တို့အာလူမျိုးမျိုးရှိတယ်အာတချို့ကဆရာတွေကိုဩအာမရတဲ့လူတွေရှိတယ်အမျိုးမျိုးပေါ့နော်ဆရာတွေပြောတာကိုနားမထောင်ခြင်းတဲ့လူတွေရှိတယ်နားထောင်တဲ့လူတွေရှိတယ်အမျိုးစုံစိုက်စုံနော်စိုက်စုံမျိုးစုံဆိုသလိုပေါ့နော်တင်းတော်တွေမှာလည်းအမျိုးမျိုးတွေရှိတတ်တယ်ဒါပေမဲ့ဘုရားရှင်ကသူ့ရဲ့ကိုယ်စလဲတော်တွေအနေနဲ့ယနေ့ကောင်းဆောင်များ prophet များမောရှေမဆာ၍တဲ့သူ့ရဲ့လူတွေကိုခက်အဆက်ဆက်မှာဒီနေ့နော်2015ဒီခရစ်တဂရက်2015ဒီနေ့ကနေ့ထက်ထိပ်ပြီးတော့ဘုရားရှင်ပြန်ကြွလာမယ်နေ့ရက်ထိတိုင်အောင်သူရဲ့ prophet များရှေ့လျှောက်ရှိအောင်မှာဖြစ်ပါတယ်အာမင်ဒါကြောင့်ထိုသူတို့ရဲ့စကားကိုနားထောင်ရင်တဲ့လုံလောက်ပြီနားထောင်ရင်လုံလောက်ပြီယနေ့ကျွန်တော်အထူးသဖြင့်အာခရစ်ယာန်သာသနာเนาะဒီမြန်မာနိုင်ငံမှာရောက်လာတာဆိုလို့ရှိရင်ပေါ့เนาะဒီနှစ်ချင်းသာသနာပေါ့เนาะတခြားသာသနာတွေလည်းအများကြီးရှိပါတယ်အဲအဲထဲမှာမှနှစ်ချင်းသာသနာဆိုကျွန်တော်နှစ်ပေါင်း200ရှိပြီကျွန်တော်ချင်းတော်ဘက်မှာဆိုလို့ရှိရင်တော့ဒီသာသနာရောက်လာတာကနှစ်100ကျော်ပြီเนาะ100ရဲ့တစ်ဖက်ကန်းကျွန်တော်ရောက်နေပြီနှုတ်ကပတ်တမကျမ်းစာတွေကိုကျွန်တော်တို့ခြေခံအားဖြင့်တော့နားလည်ကြတယ်အကုန်လုံး Sunday School ကနေတက်ကြတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီသတင်းဘက်ကဟာတဆရာတယောက်เนาะအားလုံးလည်းသိကြမလားမသိဘူး။ဘာပြောလဲဆိုတော့ Sunday School ကောင်းကောင်းမွန်မွန်တက်လာတဲ့လူတိုင်းကိုတဲ့ Bachelor ဘွဲ့ပေးနေတော်မှာရရဲဆိုမှာအဲ့လိုပြောတဲ့ဟာတဆရာတယောက်ရှိတယ်။ပြောချင်တာကငငယ်ကလေးကသင်လာတဲ့အရာဆိုတော့ပေါ့နော်။အခြေခံအားဖြင့်တော့ကျွန်တော်အားလုံးသိကြတယ်။ကြာဘူးနာဝါရှိတယ်။အမေကျွန်တော်အတိတရားနဲ့ပဲအသက်ရှင်လာခဲ့တာကနှစ်ပေါင်းများစွာရှိခဲ့ပါပြီတကယ်တကယ်အရှိတရားနဲ့အသက်ရှင်လာတာကတော့ကျွန်တော်သိအိုးယာခိုင်တော့အချင်းကြည့်မယ်ဆိုရင်တော်တော်လေးကိုနှဲသေးတယ်ဆိုတာကျွန်တော်အာပြောချင်တယ်ပေါ့နော်ပြောရတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီအာကျွန်တော်အပြစ်တင်ပြီးမှကျွန်တော်ဝေဖန်တာတော့မဟုတ်ပေမဲ့ပေါ့နော်ယုံကြည်သူတွေကဒီနေ့ကပပေါ်မှာအာသူပြင်ကျွန်တော်မြန်မာပြည်လာတဲ့လူတွေဖြစ်တဲ့အတွက်ပေါ့နော်မြန်မာနယ်ပယ်ကနေကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ဥပမာစီးပွားရေးနယ်ပယ်မှာကျွန်တော်ကြည့်အောင်ဥပမာအနေနဲ့ခရိယန်နေနာမည်အားဖြင့်တော့ကျွန်တော်ခရိယန်နေပေါ့နော်စံစာလဲအလွတ်ရသိမ့်တယ်လောက်အလွတ်ရတယ်သိတယ်အာစုလဲတောင်းတတ်တယ်အမျိုးမျိုးဂုံတော်လဲချီးမွမ်းတတ်တယ်ပေါ့နော်လိုအပ်ရင်တရားလဲဟောတတ်တယ်စသဖြင့်ပေါ့နော်ဒါမဲ့ကျွန်တော်လှုပ်ဆောင်မှုတွေမှာမယုံကြည်သူတွေနဲ့ကွဲပြားခြားနားမှုရှိသလားဆိုရင်အဲ့ဒီဘက်မှာတော်တော်လေးကိုကျွန်တော်တို့အားလုံးလည်းသိကြမှာပါနည်းနည်းလေးဝေခွဲမရဖြစ်နေတယ်ဗောနော်ခွဲခြားပိုင်းခြားဖို့တို့ရဲ့လှုပ်ဆောင်ခြင်းနဲ့အဖြစ်ယုံကြည်သူလားမယုံကြည်သူလားကျွန်တော်ခွဲခြားပြမယ်ဆိုရင်အ
နိုင်ငံရှုပ်ထွေးနေတဲ့အပိုင်းအကန့်လေးတွေများစွာရှိတယ်ဆိုတာကျွန်တော်မြင်မြင်သက်သေပေါ့နော်ကျွန်တော်ဘယ်လိုခေါမလဲမြင်တွေ့ရတဲ့အခါမှာဒါတွေကတကယ်ပဲအာဝင်းနေစရာကောင်းတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်အသက်တာမှာတကယ်ပဲဟိုအရေးကြီးတာကဘုရားတရားကိုကျွန်တော်တိအတိတရားတိတဲ့အဆင့်မှာပဲမဟုတ်ဘဲနဲ့တကယ်အသက်တာမှာလက်တွေ့တကယ်အသက်တာမှာကျင့်သုံးလိုက်လျှောက်ပြီးမှရှိတဲ့အဆင့်မှာအသက်ရှင်မှာမှနော်ဘုရားအလိုရှိတဲ့စားလို့ကျွန်တော်ငံတော့အရတာကိုပေးဝင်လာမှာဖြစ်တယ်လို့အလင်းကိုကျွန်တော်တို့ဆောင်းနိုင်မှာဖြစ်တယ်။နော်ခရစ်တော်ဖျက်ပါပြောလဲသပဲ့တော်တွေကိုမင်းတို့ရဲ့နော်တယောက်နဲ့တယောက်ချစ်ချင်းအပြင်တဲ့လူတွေကဒီလူတွေဟာငါရဲ့သပဲ့ဖြစ်တယ်ဆိုတာကိုသိရလိမ့်မယ်တဲ့နော်ဆိုတော့ချစ်ချင်းမြတ်တာနော်ခေါင်းပါတဲ့အရာတွေဆို၎င်းပေါ့နော်အိမ်ထောင်မိသားစုတွေမှာအသင်းတော်တွေမှာဆို၎င်းနော်ချစ်ချင်းမြတ်တာဒီဂရီတွေကကျွန်တော်ခေါင်းပါတဲ့အပိုင်းလေးများစွာရှိတယ်ဆိုကျွန်တော်တွေ့ရတယ်ပြီးတော့တစ်ဖက်ကနေကျွန်တော်လှုပ်ဆောင်မှုတွေမှာပေါ့နော်စီးပွားရေးနယ်ပိုင်းမှာခုနကျွန်တော်ပြောတဲ့ဟာကိုပြန်ဆက်မယ်ဆိုရင်လှုပ်ကြတယ်မယုံကြည်သူတွေလှုပ်တဲ့အဟာတွေလည်းယုံကြည်သူတွေလှုပ်တကယ်ကျွန်တော်ဟိုကျွန်တော်ရဲ့ဒီမြင်တွေ့ရတဲ့ဟိုပတ်ဝန်းကျင်ထဲကကျွန်တော်ပြောရမယ်ဆိုရင်ပေါ့နော်တချို့တွေကတကယ်ဟိုပေါ့ဆရာသမားတွေရဲ့သားသမီးတွေလည်းဖြစ်တယ်သားသမီးတွေလည်းဖြစ်တယ်ဖခင်တရားသိသလားကောင်းကောင်းသိတယ်တခြင်းဆိုရင်လည်းအတန်လဲကောင်းအဆူလဲကောင်းတကယ်ပဲနော်တကယ်ဥဆောင်တဲ့အပိုင်းမာတွေလည်းရှိတဲ့သူတွေဖြစ်တယ်ဆိုတော့ပြီးခဲ့တဲ့ဟိုပေါ့နော်နဲ့အနည်းငယ်တော့ဆိုလို့ရှိရင်အဲ့ဒီလူတွေပဲတကယ်ရာဘယ်လိုခေါ်မလဲဒီတရားမဝင်တဲ့လုပ်ငန်းနေနေပေါ့နော်ဖန်စီချင်းတွေခံရတယ်ချုံနောက်ချင်းတွေခံရတယ်အ ਨੇ ဆုံးနော်ဒီဂရီ9နှစ်10နှစ်စသဖြင့်အမျိုးမျိုးအော်ချမှတ်ထားခြင်းတွေခံရတယ်ဒါတွေကဖရာသခင်လုံးဝမနစ်သက်တဲ့အရာတွေဖြစ်တယ်လို့เนาะအစိုးရဘယ်အစိုးရကမှပေါ့เนาะခွင့်မပြုတဲ့ဒီလုပ်ငန်းအမျိုးမျိုးတွေစီးပွားရေးလမ်းကြောင်းတွေလုပ်တဲ့အခါမှာတို့မဖြစ်သင့်တဲ့အရာတွေဖြစ်တယ်မိသားစုထဲမှာဝန်ထဲချေကွဲစရာတွေဖြစ်လာတယ်ခုနကကျွန်တော်ပြောတယ်ပေါ့เนาะဖရာကိုတော့ကျွန်တော်သိတယ်သိတာနစ်ပေါင်းတွေကမနှဲတော့ဘူးယာနဲ့ချီပြီးကြောနေပြီးဒါပေမဲ့အရှိတရားပိုင်းမှာလုံးဝဘယ်လိုခေါ်မလဲအာလောလောဆယ်ဒါပူရေးကြီးတယ်နော်စာဝတ်နေအတွက်ရေးကြီးတယ်စသဖြင့်ပေါ့နော်စီးစိမ်ဥစ္စာဖက်မှာပဲနှစ်မျောသွားတဲ့အခါမှာအိုးသူများမယုံကြည်သူတွေလုတ်တယ်လို့ယုံကြည်သူတွေကလည်းမယုံကြည်သူတွေနဲ့ပဲအဲ့ဒီနယ်ပယ်မှာပေါင်းစည်းပြီးမှလိန်တဲ့တဲ့နေရာမှာလဲလိန်ပြောတယ်အာဘာပေါ့အမျိုးမျိုးပေါ့နော်သူတို့လုတ်တယ်လို့ပဲလိုက်လို့တယ်ဆိုတော့တခါတော့ကပေါ့နော်ဒီကျွန်တော်ကလေးမျိုးဖက်သွားတဲ့ပတ်စကားပေါ်မှာတဲ့ပမာတယောက်နဲ့ပေါ့နော်ကျွန်တော်ချင်းတိုင်းသားတယောက်ပေါ့နော်အတူတူစီးရင်နဲ့သွားတဲ့ခါမှာအဲ့ပမာတယောက်ကဘာပြောလဲဆိုတော့ခမရတို့ချင်းနေရတဲ့ဘယ်လိုလဲမသိဘူးတဲ့အာတော်တော်လဲတယ်ပေါ့နော်တော်တော်လူပါဝါတယ်ဒီရန်ကောက်ချစ်စင်းလဲတယ်တဲ့ဆိုအရင်တော့ချင်းနေရအဲ့လိုမဟုတ်ဘူးတကယ်တစ္ဆာရှိတယ်မတ္တမတော်မှာဆိုရင်လည်းပဲတကယ်တစ္ဆာရှိတယ်ပေါ့နော်ယာထူးနဲ့ဗာနဲ့ဟောပေါ့တကယ်အခြေခါနာနေစပြီးမှတကယ်တစ္ဆာရှိတယ်ဆိုမှနာမည်ကြီးခဲ့တယ်ပေါ့နော်အခိုက်အတန့်တစ်ခုတည်းပေါ့ဒါမှဒီနေ့မှအဲ့လိုမဟုတ်တော့ဘူးတဲ့ဆိုတော့အဲ့လူကလည်းတော်တော်သူဖြေးတာမဆိုးပေါ့နော်အုံနောက်မြန်နေအုံနောက်ပြေးတယ်လို့ပြောမှာပေါ့ဟုတ်တယ်တဲ့သူကဘယ်လိုပြန်ဖြေးလဲဆိုတော့အဲ့တုန်းကချင်းနေရတဲ့အင်္ဂလိပ်ချင်းအခုချင်းနေရဗမာချင်းဆိုတော့အဲ့တော့ချင်းနေရအင်္ဂလိပ်ချင်းနဲ့အခုချင်းနေရဗမာချင်းဆိုတော့အဲ့မှာပြောချင်တာကကျွန်တော်တို့ကရေလိုက်ငားလိုက်ပေါ့နော်ချော်လဲရောထိုင်ပတ်ဝန်းကျင်ရဲ့လွမ်းမိုးမှုအထဲမှာလွယ်လင့်တကူနဲ့ကျွန်တော်မျောပါသွားတတ်တဲ့ယုံကြည်သူတွေတော်တော်များများရှိနေတယ်ဆိုတော့မြင်တွေ့ရတဲ့အခါမှာဒါတွေကကျွန်တော်ဒီနေ့ဆင်ချင်းစရာများစွာဖြစ်တယ်ဆိုတော့ကျွန်တော်အားပေးချင်တယ်ဘာလို့လဲဆိုတော့ဟိုနကျွန်တော်ပြောဆိုဒါကြောင့်လဲကျွန်တော်သာသနာတော်ပေါ့နော်မြန်မာနိုင်ငံမှာလဲနော်မြန်မာမြေပြတ်မှာလဲပဲပေါ့နော်ထုံကားတင့်တလောက်ကျွန်တော်မြန်မြန်ဆန်ဆန်နဲ့မထုံကားနိုင်တာတွေလဲဒီကျွန်တော်ရဲ့ယုံကြည်သူတွေရဲ့အားနည်းချက်တွေလဲအများကြီးပါမယ်လို့ကျွန်တော်အဲ့လိုပဲကျွန်တော်ရဲ့ဒါကတော့သုံးသပ်ချက်ပေါ့နော်ကျွန်တော် personal observation ပါပဲအမိုင်းလဲမှာမယ်ပေါ့နော်ပြီးတော့ကျွန်တော်ဒီတောင်ပေါ်ဒေသတွေမှာလည်းထုံနည်း၎င်းပါပဲကျွန်တော်အာလို့တော့မသိတော့သိကြတယ်ဒါမဲ့ကိုယ့်ရဲ့အတိုင်းအဝိုင်းကိုယ့်ရဲ့အသင်းအဖွဲ့ကိုယ့်ရဲ့
เนาะအဖွဲ့အစည်းတွေနဲ့ပဲကျွန်တော်တို့ဟာလားဟောချန်စီယိုကိုပဲတေးချเนาะချန်စီယိုပဲတစ်ချိန်လုံးကျွန်တော်ချန်စီယိုနဲ့ပဲဟိုနေရာဟိုမှာတိုင်နေလိုအပ်လို့ရှိရင်ချန်စီယိုပြန်ဆိုင်လိုက်အာမြက်ဒီပြန်ရှင်းလိုက်ကိုယ့်ရဲ့ချန်စီယိုတစ်ခုနဲ့ပဲကျွန်တော်အချိန်တွေကုန်လာတာနဲ့ပေါင်းနေမနေတော့ဘူးဆိုတာယနေ့အာအနေငယ်အားပေးခြင်းပါတယ်ဒါကြောင့်ဘုရားသခင်အလိုရှိတဲ့အရာကပါလေသူ့ရဲ့နိုင်ငံတော်သူ့ရဲ့သက်တည်များဖြစ်ဖို့နဲ့သူ့ရဲ့ဘုန်းတော်ထင်ရှားဖို့သူ့ရဲ့နိုင်ငံအလိုတော်ကောင်းကင်ဘုံမှာเนาะတည်တကယ်လို့မြေကြီးပေါ်မှာတည်ထောင်ဖို့ရန်အတွက်ယနေ့ယုံကြည်သူများကိုဘုရားရှင်မျှော်လင့်နေတာဖြစ်ပါတယ်အာမင်ဟာလေလုယာဒါကြောင့်ကျွန်တော်ရဲ့ဒီလှုပ်ဆောင်တဲ့နေရာတွေမှာဘောเนาะကျွန်တော်လှုပ်တဲ့အရာမလှုပ်ဘဲနဲ့ကျမ်းစာကဘာပြောလဲနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေးဥစွာရှားပါနောက်မှလိုအပ်တဲ့အရာတွေကိုထား၍ပေးတော်မူလိမ့်မယ်လို့တော့ပြောထားပေမဲ့ကျွန်တော်တို့ကအာအမြဲတမ်းဆိုသလိုပေါ့နော်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုနောက်မှရှားမယ်အာဒီတခြားသောဒီပေါ့နော်မယုံကြည်သူတွေရဲ့စကပုံရှိသလိုပေါ့နော်အာငယ်ရွယ်တဲ့အချိန်မှာပညာရှားမယ်ကြီးတဲ့အခါမှာအဲစီးပွားရှားမယ်ပြီးတော့နောက်ဆုံးအာမမတရားရှာမယ်ဆိုတဲ့ဟာမျိုးတွေကကျွန်တော်ပဝင်းချင်းကျွန်တော်အတိုင်းဝါကျွန်တော်အတွေးခေါ်တွေကိုအာမတိမတာနဲ့လွမ်းမိုးတဲ့အပိုင်းတွေများများစွာရှိတဲ့ခါမှာဒါဒီအားလုံးကနှုတ်ကပတ်တော်နဲ့အမြဲတမ်း opposite direction ဖြစ်တယ်ဗောနော်ဆန့်ကျင်ဘက်ဖြစ်တဲ့အရာတွေထဲမှာပဲကျွန်တော်နှစ်မိုးနဲ့ယုံကြည်သူများစွာရှိတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တာကဒါတွေကနော်မရှာမဖြစ်ဖြစ်ပါတယ်ဒါပေမဲ့တစ်ဖက်ကနေဖျားရဲ့နိုင်ငံတော်ခန့်ကန်တာမှလည်းကျွန်တော်ဘလို့ရှာဖွေပြီးမှလှုပ်ဆောင်နေတယ်လေဆိုတဲ့အရာတွေကိုလည်းယနေ့ကျွန်တော်သတိပေးချင်တာဖြစ်ပါတယ်နော်ဒီမှာကျွန်တော်ခုနကျွန်တော်ပြောပြီးသွားပြီးလာဇရုကတော့သူနောက်ဆုံးအာသေသွားတဲ့ခါမှာဘုရားရဲ့ယင်ခွင်တော်ထဲမှာအဗြဟံရဲ့ယင်ခွင်တော်ထဲမှာရောက်သွားတယ်ဒါပေမဲ့တတိကြီးကတော့အဲ့လိုရှာရင်းရှာရင်းနဲ့နောက်ဆုံးမမျော်လင့်တဲ့အချိန်မှာအမတ်တမဲ့သေသွားတဲ့ခါမှာနောက်ဆုံးအနီကုန်းချုပ်လိုက်ရတယ်ပြီးတော့အဲ့မှာကျွန်တော်ယုံကြည်သူတွေတတိထားရမယ့်အရာကခုနနော်ဘုရားသခင်ကိုကျွန်တော်ယုံကြည်တယ်ယုံကြည်တယ်လို့တော့ကျွန်တော်ပြောကြတယ်။ကျမ်းစာမှာဘာပြောလဲ။နတ်ဆိုးတွေကလည်းဘုရားသခင်ကိုယုံကြည်တယ်။ယုံကြည်လွန်းလို့တုံလို့ကြတယ်တဲ့။ကျွန်တော်ရဲ့ယုံကြည်ခြင်းကရောအဲ့လောက်ထိရှိသလား။မရှိဘူးထင်တယ်။နော်ကျွန်တော်လည်းအဲ့လောက်ထိမရှိဘူးခုခုကိုပေါ့နော်။ယူသသာပြောမယ်ဆိုရင်ဒါမဲ့နတ်ဆိုးတွေကဘုရားကိုကောင်းကောင်းသိတဲ့အခါမှာသူတို့ကယုံကြည်ပြီးမှတုံလောက်ကြတယ်တဲ့ဒီနေ့ကျွန်တော်ယုံကြည်သူအဲ့လောက်ထိတကယ်ယုံကြည်ခြင်းမှာเนาะနောက်ဆိုးတွေယုံကြည်တလောက်တောင်မှကျွန်တော်မယုံကြည်နိုင်တဲ့အခြေအနေမျိုးမှာတက်ရှင်ရတဲ့အခြေအနေမျိုးတွေရှိတယ်ဆိုတော့ခုနကျွန်တော်ဖတ်တဲ့မဿဲခရစ်ဝင်ကျမ်းထဲမှာဗာပြောလဲနောက်ဆုံးကျွန်တော်เนาะသိသွားတဲ့အခါမှာဘုရားသခင်ရဲ့ရှေ့မှာလူတွေကပြောလိုက်မယ်တဲ့ယုံကြည်သူတွေပဲဖြစ်မှာပေါ့เนาะပြီးတော့ဆရာသမားတွေလည်းဖြစ်မှာပေါ့เนาะသခင်သခင်ဆိုပြီးမှရှောက်တဲ့လူတိုင်းကောင်းကင်နိုင်ငံမရောက်ဘူးဆိုတာကျွန်တော်ဒီထဲမှာဒီကျမ်းစာကတော်တော်လေးကိုเนาะပြင်းထန်တဲ့ကျမ်းပတ်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြန်လည်ပြီးမှနားလည်သဘောပေါက်ခွန်အားယူဖို့ဆင်ခြင်နှလုံးသွင်းဖို့ရန်အတွက်အားပေးခြင်း ਨੇ ဒီမှာဗာပြောလဲသခင်သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်တဲ့ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုတဲ့ဆောင်သောသူတာလင်ဝင်ရလိမ့်မည်တော်တော်လေး strong ဖြစ်တယ်လို့ကျွန်တော်တကယ်เนาะပြင်းထန်တဲ့เนาะကျမ်းစာဖြစ်တယ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုဆောင်သောသူတာလင်ဝင်ရလိမ့်မည်အဲ့ဒီခုနကျွန်တော်ပြောသလိုပေါ့เนาะဖခင်ရဲ့အလိုတော်အတိုင်းเนาะယုံကြည်ပြီးမှလုံဆောင်အသက်ရှင်เนาะတိတာတိတဲ့အဆင့်ကနေနောက်တစ်ဆင့်ပေါ့เนาะရှိတဲ့အဆင့်မှာအသက်တာမှာလိုက်လျှောက်ပြီးမှရရှိတော်သူသားလင်းတဲ့အလိုကိုဆောင်တော်သူသားလင်းဝင်ရလိမ့်မည်ထိုနေ့၌ကတဲ့တခင်တခင်အကျွန်ုပ်တို့ဒီကိုတော့အခွင့်နဲ့ဆုံးမဩဝါဒပေးပါပြီမဟုတ်လောကဲဒီမှာတွန်းတင်နေတဲ့เนาะဆရာသမားတွေလည်းဒီမှာဒီအုပ်စုထင်းမှာကျွန်တော်ပါတယ်နော်ကိုတော့နာမ၌ကိုတော့အခွင့်နဲ့နော်ဆုံးမဩဝါဒပေးပါပြီမဟုတ်လောတဲ့ဘုရားနာမ၌ဆုံးမနေတဲ့လူတွေလဲနော်ဆရာမို့လို့ပါစတာမို့လို့ဘုရားရှင်ကဘုရားသခင်အတွက်အရာတွေမရှိဘူးယုံကြည်သူတွေအားလုံးပေါ့နော်ကိုတော့အခွင့်နဲ့နတ်ဆိုးတို့ကိုနင်းထုတ်ပါပြီမဟုတ်လောဒီနေ့ popular အရန်ဖြစ်ပါတယ်
healing crusade တွေ။နတ်ဆိုးနေထုတ်တဲ့အရာတွေ။တကယ်လဲစုကျေးဇူးတပါဖြစ်တယ်။တကယ်လဲနော်နှစ်သက်ဆရာကောင်းတဲ့အရာတွေပါ။ကျွန်တော်ဒီ Nigeria ဘက်က TB Joshua ဆိုရင်ဒီကဒီမှာရှိတဲ့သူတွေပို့ပြီးမှနော်အာအင်တာနက်တွေမှာတော်တော်များများနားထောင်မှုတဲ့လိလာမှုတဲ့သူတွေလည်းမြောင်မြောင်စွာရှိကောင်းရှိပါလိမ့်မယ်။သူနဲ့ဆိုးနေထုတ်တဲ့အရာတွေလည်းတအားကောင်းတယ်တအားအားကျစရာကောင်းပါတယ်။ဒါပေမဲ့ဒီကျမ်းစာကိုကျွန်တော်ပြန်ဆင်ခြင်ကြည့်တဲ့အခါမှာကိုရောအခွင့်နဲ့တဲ့နတ်ဆိုးတို့ကိုနင်ထုတ်ပါပြီမဟုတ်လို့တဲ့ကိုရောအခွင့်နဲ့များစွာသောတကိုးတို့ကိုပြပါပြီမဟုတ်လို့ဟုအများသောသူတို့ဒီရှောက်ကြလိမ့်မည်။အဲ့တော့ဝေဖန်ကဲရတာလုံးဝမဟုတ်ပါဘူးပြောချင်တာကအရေးကြီးတဲ့အရာကပါလေတကယ်နော်ဖရာရဲ့ရှေ့မောက်မှာနော်ရှိတဲ့အခြေအနေကိုကျွန်တော်ပြောနေတာဖြစ်ပါတယ်နော်လူတွေကတော့ဟာအကုန်လုံးတာကောင်းပါတယ်နော်မကောင်းဘူးမဟုတ်ဘူးဒါပေမဲ့ကိုနဲ့ဖရာရဲ့ရှေ့မှာအဓိကအဲ့ဒါပါပဲအဲ့ဒါကိုကျွန်တော်တတိလက်လွတ်မထားဖို့မတားမအရေးကြီးတယ်ဆိုတော့ကျွန်တော်နော်စေတနာနဲ့မေတ္တာနဲ့အားပေးလိုချင်ဖြစ်ပါတယ်အဲ့ဒီအဆက်ဆက်ပေါ့နော်ကိုတမန်တရားဘုရားရဲ့အလိုတော်တိုင်းကျွန်တော်ကျမရဲ့အသက်တာမှာကျွန်တော်ဘလို့လှုပ်ဆောင်နေပြီလဲနိုင်ငံတော်နဲ့အဖြောက်မှခြင်းကိုတရားနဲ့ဆက်ဆိုင်တဲ့အရာတွေကိုကျွန်တော်မိသားစုအဲကျွန်တော်အသင်းတော်ကျွန်တော်အတိုင်းဝိုင်းကကျွန်တော်ဘလောက်ထိရှားနေပြီလဲလှုပ်ဆောင်နေပြီလဲဆိုတဲ့အရာတွေကိုကျွန်တော်တို့ဆင်ခြင်ဖို့အာအမြဲတမ်းအရေးကြီးတယ်ဆိုတာကိုကျွန်တော်နော်အားပေးခြင်းတာဖြစ်ပါတယ်နော်အဲ့လိုရှောက်တဲ့ခါမှာတဲ့တင်းတို့ကိုငါအလင်းမသိကဲလောကမှာတော့တကယ်နော်ချိတ်ချိတ်တို့လူတွေကအာ healing ဆရာကြီးမဆိုင်ပေါ့နော်အမျိုးမျိုးနယ်ပယ်အသီးသီးမှာနော်ဘုရားရှင်အသုံးပြုတဲ့အတိုင်းအတာတခုအထိလည်းရှိတယ်နော်ဒီတမန်တော်ဝတ္ထုထဲမှာလာမသိဘူးပေါ့နော်ဒီရှင်ပေါ်လူတို့တိုင်းလိုင်းနဲ့အဲ့လိုအာလုံနေတဲ့ခါမှာတချို့ကလည်းဖျားနာမနိုင်ပေါ့နော်အဲလှုပ်ဆောင်တဲ့ခါမှာဒီပါပြောလဲဆိုတော့အော်ကိုတော်ဟောမသူတို့တွေကလည်းဒီတခြားဧဝံဂေလိပေါ့နော်လှုပ်ဆောင်နေတဲ့အမျိုးမျိုးအာနမိတ်လက္ခဏာတွေပြုနေတယ်ဆိုမှပြောတဲ့အခါမှာဘာပြောလဲဆိုတော့ဒီဧဝံဂေလိတရားကိုမဆန့်ကျင်တရွေ့တော့လွတ်လွတ်လပ်လပ်လှုပ်ပါစေတဲ့နော်ဒီဖခင်ရဲ့ဧဝံဂေလိတရားကိုမဆန့်ကျင်ပဲနဲ့ဖခင်ရဲ့နိုင်ငံတော်အတွက်ပဲသူတို့ကဟောတယ်ပြောတယ်လှုပ်ဆောင်နေဆိုရင်ဒါသူတို့လွတ်လွတ်လပ်လပ်လှုပ်ပါစေတဲ့တော်ပြီးမှမတားစီပါနဲ့ဆိုတော့เนาะအရာကျွန်တော်ရှိတယ်ဆိုတော့တစ်ဖက်ကနေတော့ဘုရားရှင်ကသူ့ရဲ့နိုင်ငံတော်အတွက်ဘုန်းတော်အတွက်เนาะလူတွေကယ်တင်ခြင်းရရှိဖို့အနာငြိမ်းခြင်းရရှိဖို့ဘုန်းတော်ထင်ရှားဖို့ကတော့ဘုရားရှင်ကလွတ်လွတ်လပ်လပ်ခွင့်ပြုချက်ပေးထားတယ်ဘာဖြစ်လို့လဲ for the benefit of his kingdom သူ့ရဲ့နိုင်ငံတော်အကျိုးအတွက်မှန်တယ်ဆိုရင်တော့ဘုရားရှင်ကလွတ်လွတ်လပ်လပ်လှုပ်ပါစေမနှောက်ရှက်နဲ့တွားပြီးမှလည်းမဟန့်တာနဲ့လွတ်လွတ်လပ်လှုပ်ပါစေဒါပေမဲ့အဲဒီနာရရဲ့နောက်ဆုံးမှာခုနကျွန်တော်ဖတ်သွားတဲ့အရာမှာသူတို့လျှောက်သွားကသင်တို့ကငါအလင်းမသိဆိုတဲ့အရာလေးကကျွန်တော်အရေးကြီးတာဖြစ်တယ်နောက်ဆုံးကျွန်တော်ညီကုန်းချုပ်ရမယ့်အရာဘောနော်အဲ့ဒီလူတွေလည်းသိမယ်ကျွန်တော်တို့လည်းသိမယ်အားလုံးသိမယ်အရေးကြီးတာကိုကျွန်တော်တို့တကယ်ပဲကျွန်တော်ကျမအသက်တန်မှာဖခင်ရဲ့အလိုတော်တိုင်းလှုပ်ဆောင်နေသလားအသက်ရှင်နေသလားနှုတ်ကပတ်တမန်တရားတိုင်းနော်ကျွန်တော်ဘယ်လောက်ထိနော်အသက်ရှင်နေတယ်လေကျွန်တော်ရဲ့စီးပွားရေးလုပ်ငန်းတွေကနှုတ်ကပတ်တော်နဲ့ကန့်ညီနေသလားစံစာထဲမှာတုံ့တန်ကြတယ်မပါပြောလေအာလင်းမြန်စွာနဲ့တိုးတက်တိုးပွားခြင်းလမ်းကိုမလိုက်ပါနဲ့တဲ့နော်ခဏလေးနဲ့ဩတဟုံထိုးအာချမ်းသာနိုင်တဲ့နီးလန်းတွေကိုမလိုက်ဖို့စံစာကတားမြစ်ထားတယ်ဒါမဲ့ယုံကြည်သူတွေကတော်တော်များများယုံကြည်သူအတိုင်းဝိုင်းကိုပဲကျွန်တော်ပြောနေတာနော်မယုံကြည်သူတွေရောထားပါတော့ဒါမဲ့ဒီနေ့နော်အဲ့လိုယုံကြည်သူအတိုင်းဝိုင်းထဲမှာပဲဖြက်လန်းနေနဲ့ပဲเนาะစီးပွားရှာနေတော့မဲเนาะတော်တော်များများအလုံးလဲတိကြမှာပါ။အော်ဆိုတော့အဲ့ဒါလေးတွေကစပါเนาะကျွန်တော်အကယ်၍ကိုယ့်ရဲ့အတိုင်းဝိုင်းထဲမှာကိုယ့်ရဲ့မိသားစုထဲမှာအာကိုယ့်ရဲ့အမျိုးထဲမှာတော့လကောင်းเนาะကိုယ့်ရဲ့ပတ်ဝန်းကျင်မှာတော့လကောင်းအကယ်၍ရှိမယ်ဆိုကျွန်တော်အချင်းမနှောင်းသေးခင်မှာတကယ်ပဲဒီသမာတရားတွေနဲ့တရားနဲ့တရားပေါ့เนาะမြစ်တာနဲ့ပြန်လည်ပြီးမှဟာလာခွန်အားပေးပြီးမှလမ်းပြဖေးမပို့ရန်အတွက်အမတန်မှအရေးကြီးပါတယ်တခါတော့ကဒီအော်အစရာတပါတသိခဏာပေါ့နော်ကျွန်တော်ဒီကလေးမျိုးဘက်ကဘသူလည်းဘဲဝါလဲကျွန်တော်လည်းနာမည်တော့မသိသူကလည်းနာမည်မပြောတော့ပေါ့နော်သူကတကယ်ပဲသူကလှုပ်ဆောင်တဲ့အရာကသူ့စီးပွားရေးလုပ်ငန်းကဒီမြန်မာပြည်တနိုင်ငံလုံးကိုပေါ့နော်ဟိုပါခေါမလဲဒီအာမွေးစေဝါနဲ့ပတ်သက်တဲ့အရာတခုသူဖြန့်ချီရေးလှုပ်ဆောင်နေတယ်ပေါ့နော်ဆိုတော့သူကတနေ့တနေ့သူ့ရဲ့ဝင်ငွေကဟာလာသိန်းပေါင်းထောင်နဲ့ချီပြီးမှတ
တပတ်မှာဆိုအနည်းဆုံးသိန်းထောင်တောင်းတဲ့ချီရတဲ့လုပ်ငန်းဝင်ငွေမျိုးပေါ့နော်ယုံကြည်သူပဲဒါမှမဟုတ်အဲ့လိုဝင်ငွေမျိုးနဲ့သူလှုပ်ဆောင်တယ်ဆိုတော့တနင်္ဂနွေလုံးသူကပဲအကုန်လုံးဖြန့်ချီရေးလှုပ်ဆောင်နေတယ်ဆိုတော့အဲ့ဒီယုံကြည်သူညီကိုကတော့ဆရာတစ်ပါးရဲ့ဒီတမတရားရဲ့နော်နဲ့တွင်တင်ချင်းအဖြစ်နောက်ဆုံးတော့သူလုံးဝဒီသူလှုပ်ဆောင်နေတဲ့အရာတွေဖျားအလိုတော်လုံးဝမရှိတဲ့အလိုတော်နဲ့ဆက်ကျင်မဲ့ဖြစ်တဲ့အမှုရာတွေသူနားလေလုံးဝရှင်းရှင်းလင်းလင်းသဘောပေါက်တဲ့ခါမှာဆရာကျွန်တော်ဒီလုပ်ငန်းတွေကိုဘယ်တော့မှမလုပ်တော့ဘူးဒီကနေ့ကနေစပြီးမှနောက်တစ်ခေါက်ဆရာပြန်လာလို့ရှိရင်လုံးဝကျွန်တော်အသက်တာမှာနော်ဒီဟာမျိုးလုံးဝမရှိစေရတော့ဘူးဆိုပြီးမှသူရဲ့အသက်တာမှာခုနကကျွန်တော်ပြောတဲ့အတိတရားအဆင့်ကနေတကယ်အရှိတရားကိုသူကတဆင့်တိုးတက်ပြီးမှနှုတ်ကပတ်တော်ကိုနာခံပြီးမှသူရဲ့ဒီလောကစီစဉ်ဥစ္စာနော်တတ်မဲ့ဆရာကောင်းတဲ့အရာတွေအားလုံးဘုရားမနစ်သက်တဲ့အမှုရာတွေအားလုံးကိုစွန့်လွတ်ပြီးမှသူတသက်ခံသွားတယ်ဆိုတာကျွန်တော်ကြားသိရတယ်။ယနေ့ကျွန်တော်အသက်တာမှာတကယ်ပဲအရေးကြီးပါတယ်။ဘာဖြစ်လို့လဲ?ဒါတွေကတကယ်လောကခဏတော့လောကဆိုတာကျွန်တော်တကယ်ပဲအားလုံးလည်းသိပြီးသားဖြစ်ပါတယ်။ကျွန်တော်ခက်တရာရင်နော်ခยีသွားရင်းနဲ့နော်ကျွန်တော်တဲခိုခန်းတစ်ခုမှာခဏနားတဲ့နေရာဖြစ်ပါတယ်ကျွန်တော်ရထာဝရနော်အသက်ရှင်ရမယ့်နေရာကတကယ်ပဲကောင်းကင်ရွှေပြည်တော်ဖြစ်တယ်ဒီလောကမှာကျွန်တော်အားလုံးကိုဗီဇာပေးထားတာကတယောက်နဲ့တယောက်ဗီဇာတက်တန်းကမတူဘူးတချို့ကဆရာတယောက်ပြောသလိုပေါ့နော်နေချင်းပြန်မွေးပြီးမှတခါတည်းနေချင်းပြန်ပြန်သွားတဲ့ဗီဇာနေချင်းပြန်ပေါ့နော်ရသွားတဲ့သူတွေလည်းရှိသလိုတချို့ကနော်ရက်ပိုင်းပဲဗီဇာရတဲ့လူတွေရှိရဒီတစ်ခေါက်လာတဲ့ဆရာကျွန်တော်တကယ်ချင်းတယောက်သူဆိုနှစ်ပတ်ဗီဇာပဲရတယ်အဲ့ဒီရောက်တော့မှပြန်တက်တန်းတိုးတဲ့စသဖြင့်ပေါ့နော်တချို့က6လတက်တန်းနဲ့တခါတည်းကိုကျွန်တော်ရထာဝရနေရမယ့်နိုင်ငံကောင်းကင်ဘုံကိုပြန်သွားတဲ့သူတွေလည်းရှိမယ်တချို့ကတော့နေပေါင်း10နှစ်15နှစ်20 60 90 80စသဖြင့်ပေါ့နော်ကျွန်တော်ဗီဇာသက်တမ်းနေဒီလောကမှာတယောက်နဲ့တယောက်ကွဲပြားခြားနာတယ်ဒါပေမဲ့အဲ့သက်တမ်းနေမကုံဆုံးခင်မှာခုနကကျွန်တော်ပြောတယ်တမန်ကျန်စကားအတိုင်းကျွန်တော်ဖျားသိကိုယုံကြည်တော်သူများအသက်တာမှာယုံကြည်တဲ့အတိုင်းတကယ်လိုက်လျှောက်ပြီးမှအသက်ရှင်သောသူများဖြစ်သလားယာကုပ်ထဲမှာမပြောလဲဝိညာဉ်မရှိတဲ့ခန္ဓာကတဲ့အသေးဖြစ်တကယ်သူတဲ့လှုပ်ဆောင်ခြင်းမရှိတဲ့ယုံကြည်ခြင်းကလည်းဗာပြောလဲအသေးဖြစ်တယ်တဲ့ဆိုတော့ကယ်တင်ခြင်းရရှိဖို့အတွက်တော့မဟုတ်ပါဘူးကယ်တင်ခြင်းကတော့ဂျေဇုတော်ကြောင့်ယုံကြည်သောအားဖြင့်ကယ်တင်ခြင်းသို့ရောက်ရ၏သို့သောယုံကြည်ပြီးတဲ့အခါမှာလှုပ်ဆောင်ချက်မပါတဲ့ယုံကြည်ခြင်းကဗာပြောလဲအသေးဖြစ်တယ်တဲ့ဟာလေလုယာအဲ့ဒီအသေးပွင့်အသက်တာမှာကျွန်တော်ထင်ရှားရမယ့်အရာတွေခုနကျွန်တော်ပြောတဲ့မေးမိန်နေတဲ့အခြေအနေတွေမေးမိန်ပြီးမှကုံဆုံးသွားခဲ့တဲ့နေရတာကာလတွေအတွက်ယနေ့ပြန်လည်ပြီးမှဆင်ခြင်အောက်မေတ္တရာလျက်ကျွန်တော်အသက်တာတွေကိုဒီနှုတ်ကပတ်တော်အဖြစ်ပြန်လည်ပြင်ဆင်ဖို့ရတဲ့ကျွန်တော်တို့ဒီနေ့တယောက်နဲ့တယောက်မြတ်တာနဲ့ပြန်လည်အားပေးတိုက်တွန်းလိုတာဖြစ်ပါတယ်ဘာဖြစ်လို့လဲဒီကျမ်းစာထဲမှာသခင်အဲဒီမှာဘာပြောလဲငါခမဲတော်ဤအလိုကိုဆောင်းတော်သူသားလေကောင်းကင်နိုင်ငံဝင်ရလိမ့်မယ်တော်တော်လေးကျွန်တော်ဒီကျမ်းစာဒီနောက်ပိုင်းမှာပေါ့နော်ဟိုကျမ်းစာအားလုံးကိုခြုံပြီးမှတခါတခါကျွန်တော်လူတွေကပေါ့နော်ဒီ popularity ရဲ့နောက်မှာပဲတအားလိုက်စားနေတဲ့အရာတွေကလည်းနော်ကောင်းတဲ့အတိုင်းတာထိရှိသလိုနည်းနည်းလေးကျွန်တော်တို့ဒါဒီကျမ်းချက်လေးတွေနဲ့နော်ကို break နော်သတိထားရမယ့်အကန့်လေးတွေလည်းရှိတယ်ဆိုတာကျွန်တော်ခံစားတဲ့အရာကိုပြန်ပြီးမှကျွန်တော်အားပေးလို့တာဖြစ်တယ်။ဒါကြောင့်ဘုရားရှင်ကသခင်လို့နော်သူ့ကိုသိတော်သူတိုင်းခေါ်တော်သူတိုင်းရှောက်တော်သူတိုင်းလွယ်လွယ်နဲ့ဝင်လို့ရမယ့်ကောင်းကင်နိုင်ငံမဟုတ်ဘူးဆိုတာကိုဒီနှုတ်ကပတ်တော်အမြင်ရှင်းရှင်းလင်းလင်းကျွန်တော်တွေ့ရပါတယ်နော်။ဒါကြောင့်ဘာဖြစ်လို့ဒီဆရာအခုမှကဲတင်ချင်းအကြောင်းတွေနော်လာဟောနေတာလဲဆိုပြီးမှစဉ်းစားနေတဲ့လူတွေလည်းရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့တချို့သောသူတွေအတွက်အခုမှကြာဘူးတဲ့လူတွေလည်းရှိမှာဖြစ်တယ်။တယောက်နဲ့တယောက်ကျွန်တော်တူချင်မှတူမယ်။ခုနကကျွန်တော်ပြောပြီးသိတာကတော့နှစ်ပေါင်းများနေပြီ။ဒါပေမဲ့ရှိတာကတော့ကျွန်တော်တကယ်နော်ရှိတာကတော့ဘယ်နှစ်နှစ်ရှိပြီလဲ။ကျမ်းစာမှာပါပြောလဲမင်္ဂလာရှိတဲ့သူဟာတရားတော်၌အစင်မပြတ်မှု့လျော်သောသူနေရောညပါနော်စင်ချင်းနှလုံးသွင်းသောသူဖခင်ကိုပဲအာယုံပြုတော်သူပေါ့နော်။ဟာမင်္ဂလာရှိတော်သူဖြစ်တယ်။ဒီနေ့ကျွန်တော်အသက်တာဒီမှာရောဘလောက်ထိကျွန်တော်ဘုရားသခင်ကိုအာယုံပြုသလဲတပတ်မှာတနာရီနှစ်နာရီလောက်ပဲ
เนาะพระเจ้าลาพี่มาจนอายุปุ๊ดล่ะฉิมวางกูกวยดล่ะจันเนี่ยเฉยมาอลุตะเพเนี่ยอลุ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 อะไรเนี่ยเว้ยจนเนาะฉิมนี่กုံซုံးนี่ดล่ะถ้าส่วนเนาะคุณน่ะจนบอกได้อชิตยาผิดมะล่ะอติตยาเสร็จมาเว้ยผิดมะล่ะเนาะจันเนี่ยอะไรมาတော့บ่เนาะจนญาติมาปีมาแล้วยังป๊อปปูลาร์ဖြစ်တယ်อ่ายงจีตูตลอดแม้ๆดีโคเรียดราม่าดิเยเนาะฉีหนองมุฤแท้มาม้ายซอนิมมุนี่ได้ตูฤสิณีตรงเว้ยอเมริกามาတော့ตะชาบาฤสิมะแลไม่ดีดีมาแล้วตะแกเนาะใส่ဝင်ซ้าเสียกาวเนี่ยอ๋อเอนเตอร์เทนเมนต์นี่မျိုးสงเนาะสิกาวสิบาเลยแม้ကလေးတွေအတွက်လူလက်တွေအတွက်လူကြီးတွေအတွက်အမျိုးမျိုးရှိပါလိမ့်မယ်။ဒါမဲ့ကျမ်းစာကဘာပြောလဲ။တရားတော်၌နေညမပြတ်ဆင်ခြင်အောက်မိတ်တော်သူဖြစ်ဖို့ပဲကျွန်တော်ကိုဆုံးမတုံ့ပြန်ထားတယ်။ဒီလောကအရာတွေကိုဆွဲလန်းဖို့မပြောထားဘူး။အာမင်။အထက်အရာတွေကိုဆွဲလန်းကြပါတဲ့။ကောင်းကင်အရာနဲ့သက်ဆိုင်သောအရာတွေကိုပဲကျွန်တော်ဆွဲလန်းကြရအောင်။အာမင်။ကိုယ်တားသမီးတွေအတွက်ကိုယ့်ရဲ့အသက်တာအတွက်ကိုယ့်ရဲ့မိသားစုအတွက်အထက်အရာနဲ့သက်ဆိုင်သောအရာတွေကိုတာ၍တာ၍ဆွဲလန်းခြင်းရှိကြရအောင်။တို့ဘောလုံးပွဲတွေကြည့်တဲ့လောက်နော်။ဒရာမာတွေကြည့်တဲ့အချိန်တိုင်းလောက်ကျွန်တော်ကျမ်းစာကိုကြည့်ရလား။ဒီနေ့မီဒီယာတွေအရင်ခက်စားပါတယ် YouTube တို့ဟလား Facebook တို့ကျွန်တော်ခဏခဏပြောပါတယ်ရောက်တဲ့နေရာတိုင်းမှာ Facebook လား Facebook လားကျမ်းစာဘောနော် FacebookFacebook in the morning, Facebook in the noon time, Facebook when the sun goes down. La. Facebook in the morning, Facebook in the noon time, Facebook the Bible when the sun goes down. ဟုတ်လားမဟုတ်ဘူးလားဆိုတာကျွန်တော်တို့အားပေးခြင်းနဲ့ Hallelujah. ကျမ်းစာကနေ့ညမပြတ်ဘုရားကိုအာယုံပြုဖို့ပြောတာပါ24နာရီထိုင်ပြီးမှအလုပ်မတော်တော့ဘဲနဲ့ဟိုကျမ်းစာကိုပဲဖတ်တော့မယ်ဆိုတဲ့ပုံစံမျိုးမဟုတ်ပါဘူးကာမောင်းရင်းနဲ့လေဂုံတော်ချီးမွမ်းတဲ့သချင်းလေးတွေနားဆွင့်လို့ရတယ်เนาะတရားဟောချက်လေးတွေနားထောင်လို့ရတယ်ဟာလှုပ်လှုပ်ရင်းနဲ့အခုဆုံး audio တွေပါတယ်เนาะကျမ်းစာဆိုရင်လည်း audio version တွေပါထွက်နေပြီဘာသာစကားအမျိုးမျိုးနဲ့ထွက်နေတဲ့ခက်ကာလဒီမီဒီယာတွေကိုကျွန်တော်ဘယ်လိုအသုံးပြုနေသလဲအာအသုံးမပြုဘဲနဲ့ဒီတိုင်းပဲเนาะအာခဲဟောင်းအတိုင်းပဲကျွန်တော်သွားနေတော့မဲလားဟာစသဖြင့်ပေါ့เนาะကျွန်တော်အားပေးခြင်းနဲ့ဒါကြောင့်ဒီနေ့ဖျားရှင်ရဲ့ဒါကြောင့်အရှိတဲ့လူကတမှုထူချသွားတယ်ဟာလေလုယာအဲ့တော့ဒီကဖတ်တင်ရဆရာကြီးဆိုလို့ရှိရင်တကယ်ကျွန်တော် one of the revivalists in the Chin Hill ဆိုတော့ကျွန်တော်သိရတယ်တကယ်ရောက်တဲ့နေရာတိုင်းမှာခုနဆံမနဲ့ကျွန်တော်အစအပိုင်းမှာပေါ့နော်ဆံမနေငယ်ပြောပြတော့သူ့ရဲ့ထမင်းဘူးကိုသူထုတ်ပြီးမှဟာလားရှိတဲ့ဟာလေးနဲ့သူ့ရဲ့ထမင်းကြိုင်နဲ့သွားပြီးမှဘုရားရဲ့နိုင်ငံတော်အတွက်ပေါ့နော်ကိုယ်တိုင်တော်ပြီမှာတက်တေခံနဲ့ဆရာကြီးဖြစ်တယ်ဆိုတော့ကျွန်တော်ကြားသိရတဲ့ခါမှာတကယ်ပဲခွန်အားရပါတယ်အဲ့ဒီလိုဖရာသခင်နိုင်ငံတော်အတွက်လှုပ်ဆောင်တဲ့သူတွေအတွက်ကျွန်တော်ဘယ်လိုပံ့ပိုးသလဲကိုကိုတိုင်မဟောရင်တောင်မှ hallelujah ကျွန်တော်ဘယ်လိုပံ့ပိုးသလဲဆူတောင်းပေးသလားငွေချေးနဲ့ကျွန်တော်ဘလောက်ပံ့ပိုးမှုရှိသလဲစသဖြင့်ပေါ့နော်ဗျာနိုင်ငံတော်အတွက်အော်ကိုတိုင်မဟောရင်ပါဝင်နိုင်တဲ့နီလန်းများစွာရှိပါတယ်ဆူတောင်းခြင်းအပြင်ပေးကမ်းခြင်းအပြင်နော်နိလမ်းများစွာရှိပါတယ်အာငါတော့ချမ်းသာမှပဲအာတကယ်မီလီယနာတတိဖြစ်မှပဲဖျားနိုင်ငံတော်အတွက်ကျွန်တော်လုပ်မယ်လို့မိတ်ဆွေဘယ်နှယောက်ကစိတ်ကူးမလဲဒီနေ့ကျွန်တော်ပြောချင်တယ်ဘယ်တော့မှအဲ့လိုစိတ်ကူးယူပါယုံထားတဲ့လူဘယ်တော့မှအဲ့ဒီယူပါယုံရောက်လာမှာမဟုတ်ဘူးဆိုတော့ကျွန်တော်အာမခံပေးရပါတယ်ချမ်းသာမှလုံလောက်မှအစဉ်ပြေမှဘုရားနိုင်ငံတော်အတွက်ဆက်ကပ်မယ်လူတန်းမယ်ပေးကပ်မယ်ဆိုရင်တော့အစဉ်မပြေခင်မှာဘုရားရှင်ကကျွန်တော်ရဲ့အသက်တာကိုရုပ်သိမ်းသွားပါလိမ့်မယ်ဆိုတာဒါသေချာတရားမရတရားရခိုင်တော့သေချာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်အလိုရှိတာကမိတ်ဆွေရဲ့စီစဉ်ဥစ္စာထက်မိတ်ဆွေရဲ့အသည့်တရားဘုရားအတွက်ဘလောက်ဥစားပေးသလဲမိတ်ဆွေရဲ့လက်ထဲမှာရှိတဲ့အရာကိုပဲဘုရားသခင်ကစိတ်ဝင်စားတာဖြစ်တယ်။မိတ်ဆွေမရှိသေးတဲ့အရာကိုဘုရားသခင်စိတ်မဝင်စားဘူး။မိတ်ဆွေရဲ့ရှိတဲ့အရာထဲကနေဘုရားသခင်အတွက်ကျွန်တော်ဘလောက်ဆက်ကပ်ပြီးမှလှုပ်ဆောင်တယ်လဲဆိုတာကိုနော်ဘုရားသခင်စိတ်ဝင်စားတာဖြစ်တယ်။အဲ့လိုပြောတဲ့အခါမှာဘုရားသခင်ကစင်ရတဲ့ဘုရားမဟုတ်ပါဘူး။ဟာလေလုယ။မိတ်ဆွေရဲ့ဆယ်ဖို့တပုတ်ကိုမျော်ပြီးမှအသက်ရှင်တဲ့ဘုရားမဟုတ်ပြန်ဘူး။အာမင်။
hari jenuh yang ciri-ciri sebab udah buat itu namio bima tuntu bima oma tetapi mah tetap lau pibu alur deh tengah saya lari kah mah ngaji pibu nenek kelabu tengah ya mah tengah saya pibu ha darah macam tu yang nyalun deh tentau luji deh siari tiada macam bu nenek betul betul lau be betul betul lau be seting lau be jadi hari itu jenuh turu pihin deh luji deh luji shock alam juga no kuechan sepia bima ini tepuk tema be kuechan sepia bima cai dulu luka deh yang ciri ati tia nebe luka ni cai deh turu miasa si bare jenuh pihin deh jangan sangka bapio le sebab tu buku engno ma abdi asu abdi wa julabare hallelujah Tama jangan sahaja jenuh tiri, tegak jenuh di tema yang nombi life shock coba ye lah. Satu pihon, no, pihkan cene pema, lusang cene pema, sutang cene pema, satu pihon, no, jenuh nengen singko cene apa cipare. Haja ni ni pihon nengan tu, jenuh simawa, ni mana nengan madi malay simawa, lusyari niasa simawa. Oh jenuh lare, tapi ngapi neri malay lusyari niasa simawa, anengen apa cene apa cipare. Haja. Piagu, dekabe, tetamu, sihir dua, nyinyi ni lu meyarau, no, piagu, dekai usah pilih tu, jangan sama apa biola, sini lu acuh mana, piagu dekengu, ciamé, tuar ni ada malay winga bare, sholu ga, sholu bayinci ga, piagu nyunca cah time tuar bima, tu setai de, tapi me, akong lu piasi ba, piasan akong lu piasi gane, luri, telisane, ak Kau lom tayar macam, no sok dengan aju eh keliri apaui, kau lom percaya kan? Nama tu apa? Kau lom melabu, kau seyak kau nol labeh lobi mah pihon lara kama, cecem eh pihon dengan sholu ngaku, jauh kau doa bi, sholu gu banyak jama kamera, ngah nau daya le lom percaya ngah prophet shamuila shima cecem eh, tu ya terus gaya lara. Ingli jang sama, I am grieved, no? Pihon si wane doa le. Apa lu le? Tu ya amain no adai. Janong pi mahu bu, kong turu otret de no. Kau saya kain no lode. Tapi janong pi mana kahne kamap jasing? Oh tua ngaku pelai bi. Sholu ga ngaku pelai tuet. Tu gule, tu ya bayin ya tu gule ngah pelai bi. So mac cecem me. Tu ya loka pangsan ya kongsi menglap cede. Tu ya bayin ya tu songsong layare. Ini jenuh kongsi lucene tapi me kongsi wajar leh kama biang biang cene. Adika biasa kongsi ga bema ladale no kopado nak kancing poma kongsi mengla sisen lae so jenuh tu yah. Sholu ga kongsi mengla gu sepi ma nama kane no kopado piaya amido piaya no amido gu sepi ma nama kane kama tu yah kongsi mengla. Bajin jatu cecen be cuit tuan yare sura. Cicin apa je, ini cenderung ya tetamu lewe, cenderung ya kongsi menglari, jui matuaya liau, amen. Piasin ya nak kepada, piasin ya amin do, piasin ya temati yang hari gua cenderung belau ti, nakan, life shock jadale, oh, tiama janom pi cenderung life shock payela, nakan mune cenderung piaya mulu, mana pawai ni badala, lusau ni badala, dama mung kriya mulu, lagi nominal kriya ni nebo, no Christian ni nebo cenderung. Tebotialau nebe tuan ini dah lah sudah jari ini jenuh senjim bukcing kau ni babi dah jumpa chance agak macam apa jen tamare no terkini terkini hu shout out tu dah kau ni nengah mui abu piasa ngarot temati apa sebarai langkah apa sebarai no tu ko amim piu dek luri pe tu kama kau ni nengah meyak naibu sudahlu di mah tu luro hu masang ne tu dia lebe belau pe nama ini lekana piu dek tu web sih sih No, dekat loka mah, belau betin mau cuci bima miliaran jiwa pih, miliaran jiwa pih pih, no, wenji cuci pih pih, alah bu cuci muzi pih pih. Pihak singa, papi om le, pihak luar dan jenuh Malaysia bu, mesti sembuh, Malaysia bu, so ino, turu sejauh jauh ka, tino gu ngalih mesti, ada mah amu gu piuto turu, ngata mah pejahu turu ah, ati ini ngapi om le. Hanya percaya sendiri tetapi agak jenuh. Saya lalu cuma itu, nakkan lagi shopping mah.
နော်ကိုကိုယ်တတ်တော်သူများသူပြောတဲ့အတိုင်းကျွန်တော်တကယ်ပဲအရှိတရားအဆင့်ကနေအတိတရားအဆင့်ကနေတကယ်ပဲလိုက်လျှောက်အသက်ရှင်တော့အသက်တာမှာအသက်ရှင်ခြင်းအဖြစ်နော်တေးသွားတဲ့အချိန်မှာလဲချက်ချင်းပဲလာဇရုလို့နော်ကောင်းကင်နိုင်ငံမှာဘုရားသခင်ရင်ခွင်တော်မှာချက်ချင်းရောက်သွားနိုင်ပွင့်ရတွေ့အသက်ရှင်နိုင်တော့သူများဖြစ်ပွင့်ရင်ဤများလောက်နဲ့အနေငယ်အားပေးတိုက်တွန်းလက်ရပါတယ်ရောက်စီတိုင်းပေါ်မှာဘုရားရှင်ထူကောင်းကြီးပေးပါစေ